ပြက်သွားပြီးတဲ့နောက်ပိုင်းမှာအိမ်အောင်ချသွားပြီပဲ။ဟာ။တားလေးမရပါလဲမသိဘူး။တားရေ။တား။ဟင်။သူကလေးတော့ရသွားပြီပဲ။လင်းလေးအချိန်ကြီးလည်းကြာခဲ့ပြီပဲဟို။တားရေ။တော့ကြည့်။မမေခေါ်နေလေ။ဒီနားဟုတ်လား။ဟာသူကလေးနာမည်ကတုတ်ကြီးတယ်။သူငါ့ဘော်တော်တော်ချစ်ရှာတာပဲ။ငါ့နာမည်တော်မှသူ့ရဲ့ရင်သွေးလေးကိုပေးထားတာပဲ။မှန်စမ်း။ရှော့ရှော့ကဲ။သူများရှော့မကဲနဲ့နော်။